အန်ဒီမင်္ဂလာပါ မင်္ဂလာပါကွယ် ကျမကတော့စတာဗနာပသိမ်ယုံမှာတာဝန်ထမ်းဆောင်နေတဲ့မခင်ဝါလေးပဲဖြစ်ပါတယ်ပထမဦးဆုံးအနေနဲ့အန်ဒီလေးရဲ့အကြောင်းလေးကိုမိတ်ဆက်ပေးပါအောင်နော် အန်တီနာမည်ကတော့ဒေါ်တေးဖြစ်ပါတယ်အန်တီနေတဲ့နေရာလိပ်စာကတော့ပသိမ်မြို့အမှတ်1ရပ်ကွက်ရှိပုံသားမှာရှိပုံသားရပ်ကွက်မှာဖြစ်ပါတယ်အန်တီရဲ့အလုပ်ကိုင်ကတော့အုံးစံကျိုးကျက်ဆက်လုပ်ပါတယ် စတာဗနာကိုဘယ်လိုစတင်တွေ့ရှိခဲ့ပြီးဘာကြောင့်လက်တွဲခဲ့ရဆိုတဲ့အကြောင်းလေးကိုပြပြပေးပါအောင်နော် ဟိုစတာပလာစတာဝန်ခံဆရာလေးကနေပြီးတော့စာဆောင်လမ်းကန်းနဲ့အန်တီကိုစာဆောင်လမ်းကန်းပြီးတော့ဒီလိုမျိုးရင်းနှီးမြှုပ်နှံခြင်းစတာပလာနဲ့ဆက်သွယ်ပြီးတော့ဟိုချီငွေတွေပါလေယူလို့ရတယ်ဆိုလို့အန်တီကလည်းကြည့်ပြီးတော့စတာပလာနဲ့လက်တွဲလိုက်လို့ရှိရင်တော့အန်တီလည်းအရင်နှီးများပြီးအဆင်ပြေမယ်ထင်ပြီးတော့အန်တီကလည်းချိလိုက်တာနော်ချီငွေလက်တွဲလိုက်တာပေါ့ အခုလက်ရှိမှာရောအန်ဒီချင်းကိုဘယ်လောက်ထုတ်ထားရလဲရှင် 380ထုတ်ထားတယ်သမီး လုပ်ငန်းနဲ့ပတ်သက်ပြီးတော့အသေးစိတ်ကလေးကိုအနည်းငယ်လေးပြပြပေးလို့ရမလားရှင် ရပါတယ်သမီးဟိုကအန်ဒီကအသေးအစကတော့အုံငုံဝယ်ရတယ်အုံငုံဝယ်လဲပြီးတော့အုံငုံကိုပေါက်ဆက်ကြီးတွေနဲ့ပေါက်ပါတယ်အမြင်ဖြစ်သွားအောင်ပေါက်ပါတယ်အမြင်ဖြစ်သွားလို့ရှိရင်အဲ့အမြင်တွေကိုတစ်ခါပြန်ပြီးတော့တန့်စင်နဲ့အချောထိုးရတယ်တန့်စင်ပြီးလို့ရှိရင်အမြင်အရှည်တွေကိုတော့ကြိုးကျစ်တယ်အမြင်ထိုးနဲ့အမုံကိုခါလဲပြီးလဲပြီးတော့အမုံကိုတော့ဗရောက်တုံးလုပ်တဲ့လူတွေကိုရောင်းတယ်အမြင်အတူတော့ခြိတုပ်ခုံရိုက်တယ်အဲ့လိုမျိုးအဲ့ဒီချစ်ဖို့အတွက်ကိုအလိတ်လိုက်ကြတယ်လိုက်ပြီးအကျိုးချစ်လို့ရလို့ရှိရင်နောက်ကျိုးပြန်ပြီးတော့မှခေါင်းတာပေါ့ရောင်းဖို့ရောင်းပြီးအခေါင်းပြီးအဲ့လိုရောင်းတယ်ချစ်တုပ်ခုံလည်းလုပ်တယ်အဲ့လို ယခုလက်ရှိမှာရောဝန်ထမ်းအင်အားဘယ်လောက်လောက်နဲ့နေပတ်နေပါသလဲရှင် မင်းနဲ့အင်အားတော့20ကျော်လောက်ရှိတယ်မိသားစုခိုက်ပေါ့နော်သူတို့စာဝတ်နေအဆင်ပြေအောင်လို့အန်တီကလေပတ်ပေးနေရတာပေါ့နော် စတာဗနာရဲ့ချင်းငွေရောအန်ဒီလုပ်ငန်းလေပတ်မှုအတွက်အထောက်အကူပြုပါသလားရှင် အထောက်အကူပြုပါတယ်သမီးရဲ့အများကြီးအထောက်အကူပြုပါတယ်နော်အန်တီလည်းလုပ်ငန်းလေပတ်မှုအရင်လေးတိုးချက်ပြီးလုပ်လို့ရတာပေါ့ဒီပတ်စံရတဲ့အတွက်ငါကတော့ဒီလောက်မကျဲဘူးလေအခုကျတော့တအားကြီးကျဲတယ်ကျဲပြန့်အောင်လုပ်ပေးနိုင်တယ်ပေါ့ စတာဗနာရဲ့စနေပြည့်အထိမ်းအမှတ်အတွက်အမှတ်တရစကားလေးတစ်ခုတော့ပြပြပေးပါအောင်နော် စတာပလာအထွန့်ချေရှိပါစေဒါမြတ်မကအထွန့်ရှိပါစေစတာပလာငွေတွေလည်းများများချိနိုင်ပါစေစတာပလာလည်းအောင်မြင်ပါစေနော်အဲ့ ပြုလို့ဖြစ်ကြပြီးရတဲ့ကျေးဇူးထူးတင်ပါရယ်နော်လူကြီးမျိုးစီးပွားရေးလည်းဒီထက်မကတိုးတက်အောင်မြင်ပါစေလို့စတာဗနာမိသားစုကနေစုမကောင်းတောင်းပေးလိုက်ပါရရှင် ဒါ